ဒရွန်ဆန်းစုကြည်ဟာနမောင်မြို့မှာကျင်းပတဲ့60နှစ်မြောက်အမျိုးသားအောင်ဝင်နေလူထုတွေ့ဆုံပွဲကိုတက်ရောက်ပြီးမိကွန်းပြောခဲ့ပါတယ်ကျွန်တော်တို့ရဲ့အဖွဲ့သားကိုကျော်မင်းထွန်းကတင်ပြပေးမှာပါရှင် နမောင်မြို့မှာပြောကြတဲ့မိကွန်းမှာတော့ဆန်းစုကြည်ကညမနိုင်ငံမှာလူဦးရေသန်း60ကျော်ရှိတဲ့အတွက်တဦးကောင်းတယောက်ကောင်းလုံနိုင်ုံနဲ့မရပဲအများကဝိုင်းလုံမှသာရနိုင်မယ်အကြောင်းအစချီးပြီးတော့လက်ရှိမြန်မာနိုင်ငံမှာရင်ဆိုင်နေရတဲ့အခက်အခဲတွေကိုပြောကြားပါတယ်ဒီအချိန်မှာကျမတို့နိုင်ငံကလူနိုင်ငံသားအားလုံးမြင့်မြင့်ကျန်ရမယ်အချိန်ဖြစ်ပါတယ်။ဘာဖြစ်လို့ကျမတို့ပြောလဲဆိုတော့အခုအချိန်မှ
Democracy နိုင်ငံထူထောင်ရမှာနိုင်ငံကြီးသားစိတ်ဓာတ်ရှိဖို့လည်းအရေးကြီးတဲ့အတွက်ဒီအချက်ကိုလည်းအကျယ်တဝန့်ပြောကြားထားတာတွေ့ရပါတယ်ဖြစ်ပေါ်နေတဲ့အခက်အခဲတွေနဲ့စိန်ခေါ်မှုတွေကိုဖြေရှင်းရမှာညှိနှိုင်းဆွေးနွေးလုပ်ကိုင်ကြဖို့အရေးကြီးတာကိုလည်းဒေါအောင်ဆန်းစုကြည်ကပြောပြပါတယ်ကိုချင်းချင်းအမုန်းတရားတွေမပွားကြပါနဲ့ဒီနေ့ကကျမတို့ရဲ့အမျိုးသားအောင်ပွဲနေ့ဖြစ်ပါတယ်အမျိုးသားအောင်ပွဲနေ့ဖြစ်ပေါ်လာခြင်းအကြောင်းဟာ1920ကျောင်းသားတပိတ်ကနေစခဲ့တာပါအဲ့ဒီတပိတ်ကကျောင်းသားရဲ့တပိတ်ဆိုပေမဲ့မိဘပြည်သူတွေကဝင်းရံပြီးတော့ကူညီကြလို့ထောက်ခံကြလို့အောင်မြင်ခဲ့ပါတယ်ဒီနေ့အဖြစ်ပြောရမယ်ဆိုလို့ရှိရင်ပထမတော့အမျိုးသားအောင်ပွဲဖြစ်ပါတယ်ဒါကြောင့်ကျမတို့ဟာအမျိုးသားအောင်ပွဲနေ့ကိုအခုထိအမှတ်တရရှိနေတာပါဒီတော့အမျိုးသားအောင်ပွဲဆိုတာဟာအမျိုးသားညီညွတ်မှုအောင်ပွဲဖြစ်ပါတယ်။ကျမတို့နိုင်ငံတိုးတက်ဖို့ဆိုလို့ရှိရင်အမျိုးသားညီညွတ်မှုအောင်ပွဲတွေအများကြီးဆင်နွှဲဖို့လိုပါသေးတယ်။ကျမတို့နိုင်ငံမှာဆုံးဖြတ်ချက်တွေချတဲ့အခါမှာတရားရဂိုင်လုံးအားလုံးကနေသဘောတူညီပါမဟုတ်ပါဘူး။ဒီလိုပဲတယောက်နဲ့တယောက်မတူကြတဲ့အမြင်တွေရှိပါတယ်။အခုကပြောလို့ပေါ့နော်။ခုနှစ်ကဆိုလို့ရှိရင်ရက်စစ်မီးကိုအဓိကထားတဲ့လူတွေကလူနည်းစုနံပါတ်7ရေကိုအဓိကထားတဲ့လူတွေကလူများစုဒီတော့ကျမကိုရှိမဲ့ပိုက်ဆံလေးရှိတဲ့ဟာကိုဘာအတွက်သုံးလဲဆိုရင်ကျမကတော့နံပါတ်7ရေအတွက်ပဲသုံးရမှာလို့ဘာဖြစ်လို့လဲဆိုတော့လူများစုရဲ့ဌာနကိုကျမတို့ကလိမ့်ကြဒေါ်ဆန်းစုကြည်ကမြန်မာနိုင်ငံတကယ်ပြောင်းလဲဖြစ်တယ်ဆိုတာပြည်သူတွေကတကယ်လက်ခံခံစားရမှပြောင်းတယ်လို့ခေါ်နိုင်တယ်ဆိုပြီးတော့လေဒီမိန့်ခွန်းမှာပြောပါတယ်အဲ့ဒီထဲမှာပြည်သူတွေကရားတင်ရလိုက်တဲ့အခွင့်အရေးတွေကိုတောင်းဆိုဖို့လိုသလိုတောင်းဆိုရမှာလဲနီးလန်းတကြအမှန်ကန်တဲ့နီးနဲ့တောင်းဆိုဖို့လိုတယ်လို့ပြောပါတယ်အဲ့ဒါတွေကတော့မကွေးတိုင်းနမ်မောင်မြို့မှာပြောကြားခဲ့တဲ့ဒေါ်ဆန်းစုကြည်ရဲ့မိန့်ခွန်းတွေကစိတ်ဝင်စားစရာအချက်အချို့ကိုကောက်နှုတ်တင်ပြခဲ့တာဖြစ်ပါတယ်